နှစ်စဉ်နှစ်တိုင်းအော်တိုဘာလာလောက်ဆိုရင်ဂရိနာနိုင်ငံကစူပါမားကတ်တွေမှာအခုလိုဖြုံသီးတွေရောင်းကြတာပေါ့ဒီဖြုံသီးတွေကဟယ်လိုဝင်းရုပ်ပုံတွေထွင်ဖို့အတွက်ရောင်းတာပေါ့နော်တခုမှ3ဒေါ်လာကျော်လေးပဲပေးရတယ်ရွယ်စားတော့စိုက်ကဲအုပ်ထုပ်လောက်ရှိတာပေါ့တော်တော်တန်ပါတယ်ဟယ်လိုဝင်းအတွက်လူတွေကဖြုံသီးတွေဝယ်ပြီးတော့သူတို့ရဲ့အိမ်ရှိမှာစီပြီးတော့အလားအဆင်တကြတယ်တချို့တွေလည်းအယုတ်ထွင်းတယ်ပေါ့နော်တချို့တွေလည်းအယုတ်မထွင်းမဲနဲ့ဒီတိုင်းပဲဖြုံသီးကိုထားထားတယ်ပေါ့ကျွန်တော်လည်းတစ်ခါအယုတ်ထွင်းမှုတယ်လွယ်တော့မလွယ်ပြီးတော့အယုတ်ထွင်းမှုအတွက်ထဲထဲကအသားတွေကိုနှိုက်ထုတ်ရတာပေါ့နော်ပေါ်စီတက်ပြီးတော့တော်တော်လှုပ်ရှုပ်တာပေါ့အဲ့ဒီတစ်ခါလှုပ်ပြီးကြရကျွန်တော်နောက်မလှုပ်ဖြစ်တော့ဒါကတော့စူပါမားကတ်မှာတွေ့ရတဲ့ဖြုံသီးတွေပေါ့ဒီဖြုံသီးတွေကြည့်ပြီးတော့ဒီဖြုံသီးတွေစိုက်တဲ့နေရာကိုသွားကြည့်ကြတာနဲ့ကျွန်တော်ဒီနေ့ pumpkin patch ကိုနောက်ထပ်တစ်ခါရောက်ခဲ့တယ်ရင်းနှီးတွေကလည်းရောက်ပူပါတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုတစ်ခါမှမရိုက်ဖြစ်ခဲ့ဘူးပေါ့ခုကျွန်တော်ဖြုံသီးတွေစိုက်တဲ့ lady pumpkin patch ကိုရောက်နေပြီခဏရရာသီဥကလည်းတော်တော်ကောင်းတယ်ပြီးတော့ကျွန်တော်လာတာကလည်း weekday ဆိုတော့လူလည်းတော်တော်ရှင်းမဲ့ပုံပဲကျွန်တော်ရောက်သွားတာသူ့ရဲ့ဖွင့်တဲ့ချိန်ထက်15မိနစ်လောက်ဆော့ရောက်သွားတော့အထဲကိုဝင်လို့မရသေးဘူး။အထဲမှာဘယ်သူတွေရှိလဲဆိုတော့ចောင်းသားတွေပေါ့နော်။လေးလာရေးခီးစဉ်တွေနဲ့စိုက်ခင်းထဲမှာចောင်းသားတွေရောမိဘတွေရောဆရာဆရာမတွေရောទីတန်းလောက်ထားတဲ့အချိန်ပေါ့။သူတို့တွေထွက်သွားမှကျွန်တော်တို့အပြင်လူတွေကိုပေးဝင်မှာပေါ့။ကလေးတွေစိုက်ခင်းထဲမှာသူတို့စိတ်ကြိုက်ဖြုံသီးတွေရွေးပြီးတော့တယောက်တစ်လုံးစီကင်ပြီးတော့ပြန်ကြတော့မှာပေါ့။ဆိုင်ခင်းနောက်ကတောင်ကြီးရတော်တော်လာတယ်သူကဒီရှေးရတည့်ရနှစ်လောက်ကမှနင်းနေကြတော့တောင်ပေါ်မှာနင်းနေဖုံးနေတယ်ကျွန်တော်ကဝီဒေးလာတာပေါ့အဲ့တော့12နာရီမှဖွင့်တယ်ဝီကန်းဆိုရင်တော့မနေ့9နာရီခွဲကြရဖွင့်တယ်ဒီထဲမှာဖယုံဆိုင်ခင်းအပြင်အခုလို attraction တွေအများကြီးရှိတယ်ကြောင်ကားတွေနဲ့ကလေးတွေပြန်ကြပြီခုကျွန်တော်နေ့လယ်12နာရီထိုးလို့ကျွန်တော်အထဲကိုဝင်သွားပါပြီကျွန်တော်ကနေ့အတွက်ပထမဆုံးလာလဲတဲ့သူပေါ့ဖယုံသီးတွေစိုက်ဆုံအယောင်ဆုံအမျိုးပေါင်းဆုံဖယုံသီးတွေကတစ်ခုတစ်ခုတော်တော်လေးပါတယ်အဲ့တော့စိုက်ခင်းထဲမှာစိတ်ကြိုက်ရှာပြီးတော့လိုချင်တာတွေယူပြီးတော့အခုလိုတွန်းလဲထဲမှာထည့်ပြီးတော့တည်ကြတာပေါ့ဖယုံသီးလိမ္မော်ရောင်အပြင်အဖြူရောင်တွေလည်းရှိတယ်။စူပါမားကတ်တွေမှာရောင်းတဲ့ဟာတွေကတော့လိမ္မော်ရောင်တွေပဲများပါတယ်။ဒီစိုက်ခင်းထဲမှာလမ်းလျှောက်ပြီးတော့ကိုစိတ်ကြိုက်ဖယုံသီးကိုရွေးပြီးတော့ဝယ်လို့ရပါတယ်။တချို့တွေကအရွယ်စားတွေကြည့်ပြီးတော့ဝယ်ကြတာပေါ့နော်။ဘာလို့လဲဆိုတော့သူတို့ထွင်းမဲ့ရုပ်ပုံနဲ့တိုက်တဲ့ shape တို့အရွယ်စားတို့ကြည့်ပြီးတော့ရွေးရတာပေါ့။ခုံအောက်မှာကြောင်တကောင်ရှိတာကျွန်တော်မသိဘူးခုဒီဗီဒီယိုပြန်ကြည့်တော့မှကျွန်တော်ရောက်လာတော့မှကြောင်ကထွက်ပြေးသွားတာတွေ့တော့တယ်ဒီ channel မှာဖြုံသီးပြင်ပြောင်းမှုစိုက်ခင်းလည်းရှိတယ်ပြီးတော့ခုလို coin maze လည်းရှိတယ် coin maze ဆိုတာကပြောင်းမှုစိုက်ခင်းထဲမှာလှုပ်ထားတဲ့ဝင်ကဘာပေါ့ထဲထဲကိုလမ်းဝင်လျှောက်ကြည့်ရအောင်ပြောင်မှုတွေတော်တော်များများပုတ်စားနေတာလည်းများတယ်။ကြည့်ရတာဒီစိုက်ခင်းထဲကပြောင်မှုတွေနေရအလားစိုက်ထားတာပဲနေမှာပါ။ကျွန်တော်အထင်သေးပြီးတော့သူရဲ့ဝင်ကဘာလေးကတသေးလေးထင်ပြီးတော့ဝင်လျှောက်ကြည့်တာဒ
တကယ်ရှောက်ကြည့်လိုက်တော့ထွက်ပေါက်ကိုတော်တော်နဲ့ရှာမတွေ့ဘူးထွက်ပေါက်ကတော်တော်နဲ့ရှာမတွေ့ဘူးထဲထဲမှာလဲနေတာအဲ့တော့ကျွန်တော်နောက်ဆုံးတော့လာတဲ့လမ်းတိုင်းပဲပြန်ထွက်ခဲ့တယ်စကင်းထဲမှာကျွန်တော်ကြောင်3-4ကောင်လောက်တွေ့ခဲ့တယ်ဒီကောင်ကကျွန်တော်ကိုတွေ့ရင်ပြေးပြေးလာတယ်ကိုကဗီဒီယိုရိုက်နေရအောင်သူကသူ့ကောင်နဲ့ကျွန်တော်ဖုန်းကိုလာလာပုတ်တာပေါ့အဲ့တော့သူနဲ့မျက်စိချင်းမစုံမိအောင်ရှောင်ရရတယ်မျက်စိချင်းစုံလိုက်တာနဲ့ကျွန်တော်စီပြေးလာတော့တာပဲမြို့ဝတိုက်ခန်းတွေထဲမှာနေတဲ့ကြောင်တွေတက်ဆိုင်ဒီကြောင်တွေရဲ့ live ကတော်တော်ကောင်းတယ်စကင်းရအကျယ်ကြီးဆိုတော့သူတို့ကြိုက်တဲ့နေရာလိုလိုလလတ်ရှောက်သွားပြီးတော့ဆော့လို့ရတယ်ဒီမှာဖြုံသီးအမျိုးအစားပေါင်းအစုံပဲဒီဖြူအောင်သီးတွေကအဝေးကနေကြည့်ရင်ကြက်သွန်မြူတွေနဲ့တူတယ်ဒီလိုပြုတ်တွေထားနေတဲ့ဖြုံသီးတွေလည်းရှိတယ်ကျွန်တော်အမြင်အဲ့ဒီပြုတ်တွေထားနေတဲ့ဖြုံသီးတွေကဘာနဲ့တွားတူလဲဆိုတော့ဟိုတာကီအကောင်နေရဲ့ခေါင်းပေါ်မှာထားနေတဲ့ပြုတ်တွေနဲ့တူတယ်ဒီမှာသူကအခုလိုဈေးနှုန်းတွေကိုသတ်မှတ်ထားတာပေါ့အရွယ်စားပေါ်မှာမူတည်ပြီးတော့ဈေးကကွာသွားတာပေါ့ဆိုင်ခင်းတွေကပြန်ကျဲနေတဲ့ဖြုံသီးတွေနဲ့နောက်ကနင်းတောင်ကြီးတွေကရမ်းကိုလိုက်ဖက်နေတယ်
ဒါရီယာစူပါမားကတ်တွေကိုပို့ဖို့ထည့်ထားတာထင်တယ်။တိတ်မကြောက်ဘူးဒီဖြုံသီးတွေကို forklift နဲ့တယ်သွားတယ်ဒီနေရာမှာနောက်ထပ် attraction တစ်ခုကဂိမ်းကစားတဲ့နေရာပေါ့အထူးသဖြင့်ကလေးတွေအတွက်ပေါ့ဒါကလေးတွေတက်ခွာပြီးစီးတဲ့အယုတ်ကလေးတွေပေါ့ချစ်စရာလေးလျှက်စစ်မီဒီပညာလေးဘာမှမပါဘဲနဲ့အရင်ခေတ်ကကစားတဲ့ဂိမ်းတွေပေါ့ပြန်ပင်ပင်လေးပေါ်မှာဒီကြောင်ဖြူကလမ်းဖယ်မပေးဘူးဟိုမဲကောင်ကသွားခြင်းနေတာတိတ်မကြောက်အဲ့ဒီနှကောင်ချကြရောဒါကလက်နှစ်ဖက်နဲ့ဆော်ရတာပေါ့ကျွန်တော်ကလက်တစ်ဖက်ကဗီဒီယိုရိုက်နေလို့လက်တစ်ဖက်နဲ့ပဲဆော်ခဲ့တယ်သူကသူပြထားတဲ့မြားလေးတိုင်းအဲ့ဒီဘောလုံးလေးကိုတယ်သွားရတာပေါ့လမ်းထွက်မှာပြုတ်ကျခင်ရှုံးတယ်လို့ပြောရမှာပေါ့ဒီကြောင်မဲလေးကကြည့်ရတာလာသားလောက်ပဲရှိသေးတာအပြင်မှာသေးသေးလေးသူကကလေးဆိုတော့ဘလောက်တောင်စောက်ကျင်တယ်လဲဆိုအဲ့ဒီပင်ပောင်ပြည့်တဲ့နေရာမှာသူကစောက်နေရပါတော့ကျွန်တော်ပြစ်လိုက်တဲ့ပင်ပောင်ကိုသူကဖမ်းဖမ်းပြီးတော့ဆော့တာပေါ့အလဲလေးတော်တော်ချစ်ဖို့ကောင်းတယ်ဒါကညီမတို့ပြောမယ်ဆိုရင်လေးกว่าပေါ့သူလက်နှစ်ဖက်နဲ့ဆွဲပြီးတော့ပြရတယ်ကျွန်တော်လက်တစ်ဖက်နဲ့ပဲပြတာဆိုတော့ဘောလုံးကကိုယ်စီပဲလာလာမဲနေကျက်နဲ့ငုံနဲ့နှစ်ခုရှင်ပြီးတော့ပြထားတာပေါ့ခုလိုရှင်ပြထားမှာပဲသတိထားမိတယ်ကျက်နဲ့ငုံကတော်တော်လေးဆင်တယ်ဒါက Facebook ညီမလိုမခေါ်တဲ့လို့ကျွန်တော် Google မှာရှာကြည့်တော့သူ့ကိုရင်းငတ်လို့ခေါ်တယ်တဲ့
ဒါတာကီညီမလို့ပြောမယ်ဆိုရင်ကြက်စင်လို့ခေါ်မယ်ထင်တယ်တာကီကိုကျွန်တော်အရင်တော့အကောင်လိုက်မမြင်ဘူးပထမဆုံးတစ်ခါမြင်မှုတာကကျွန်တော်မလေးရှားမှာဂျိုဟော်ဘာတို့ကလန်ဒန်ဖာမာပေါ့နော်အဲ့ဒီမှာပထမဆုံးစမြင်မှုတာသူ့ရဲ့ခေါင်းကခုနတွေ့ခဲ့တဲ့ဖျုံစည်းကမြုပ်တွေထားနေတဲ့အသီးနဲ့တူတယ်ဒါဥဥနေတဲ့ကြက်တွေပေါ့garden glow ဆိုတော့ကြီးရတာအမောင်ကန်ထဲမှာမီးရင်နဲ့အလားဆင်ထားပုံရတယ ထဲမှာတော်တော်မိုက်တယ်သူကမီးရောင်တွေနဲ့ပကြီကားတွေနဲ့အယုတ်တွေနဲ့မောင်ငန်းထဲမှာလင်းမြောင်လောက်ထားတာပေါ့ခုနကမြင်ခဲ့တဲ့အရာတွေနဲ့လုံးဝကွဲထွက်နေတာပေါ့ထဲမှာသူကသချင်းတွေလည်းဖွင့်ထားတယ် copyright ထိမှဆိုလို့အတန်းဖျောက်ထားတာအဲ့ဒီသချင်းတန်နဲ့အဲ့ဒီအယုတ်ကပါဇက်ကလိုက်ပြီးတော့လုတ်နေတာပေါ့ဒါကများပြည့်တဲ့နေရာအထင်တယ်သူကထိုင်ပြီးကြည့်လို့ရအောင်ခုံလေးတွေလည်းအတန်းလိုက်လုပ်ထားတယ်ကနေ့က weekday ဆိုတော့လာရသူလည်းတိတ်မရှိတဲ့အတွက်ဘာ activity မှမရှိဘူးပေါ့နော်ကြည့်ရတော့ weekend နေလာမယ်ဆိုရင်တော့ဒီမှာ game တွေဆော့နေတဲ့သူတွေနဲ့တော်တော်စီကားမဲ့ထင်တယ်ခုနတွေ့ခဲ့တဲ့ကြောင်ကဒီနေရာမှာလာပြီးတော့ဆော့နေတယ်မျိုးလုံးချင်းစုံပြီးတာနဲ့ကျွန်တော်စီပြေးလာပြီဒါတော့ကလေးတွေစွန့်စွန့်စားစားဆော့ရတဲ့ playground ပေါ့အင်ဒေါ်ထဲမှာမွေးထားတဲ့တိရိစ္ဆာန်တွေအပြင်အခုလိုအပြင်မှာမွေးထားတဲ့တိရိစ္ဆာန်တွေလည်းရှိတယ်ဒါမြင်းပုလေသူလူလာတာတွေ့တော့သူ့ခေါင်းလေးထိုးပေးတယ်ခေါင်းလေးပုတ်ပေးရင်သူကသဘောရကြတယ嘛ยုံလေးတွေไซส่งมั้ยเตเตလေးတွေชูยုံนี่ဆိုရင်လက်ဖွားလောက်လေးပဲရှိတယ်ဒီยုံนี่อ่ะไอ้นี่เนี่ยနေတာဗော
ဖျုံသီးတွေကမြေကြီးရောက်ကယူလာဆိုတော့အောက်ခြေတွေကရှွန့်နေကတ်နေတတ်တယ်ပေါ့အဲ့တော့ဖျုံသီးတွေကိုအခုလိုရေးဆေးပြီးတော့အိမ်သေးသွားကြတာပေါ့ဒီမှာဖျုံသီးအစီအနေပြီးတော့အခုလိုအလုံးကြီးဖြစ်တဲ့အထိ step by step ရှင်းပြထားတယ်ဒီဖြုံသီးဆိုင်ခင်းမှာတနားခွဲလောက်ရှောက်ကြည့်ခဲ့တယ်။ကျွန်တော်ပြန်ကန်ဒီအချိန်မှာတော့လာလဲသူတွေတော်တော်လေးများလာပြီ။အဲ့တော့ကျွန်တော်ပြန်လာတော့မယ်။ဗီဒီယိုကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Bye bye